Hello အားလုံးပဲမင်္ဂလာပါ။ Design Learning Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီဗီဒီယိုမှာ Photoshop နဲ့ပတ်သက်ပြီးတော့ review လုပ်မှာမဟုတ်ပါဘူး။ဒီဗီဒီယိုမှာတော့ကျွန်တော်တို့ quality မကောင်းတဲ့ပုံတွေကို quality ကောင်းအောင်အသုံးပြုတဲ့ software လေးတစ်ခုကြောင်းကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်နဲ့အတူတူဗီဒီယိုလေးကိုဆုံးဖြတ်ကြည့်လိုက်အောင်။ Okay ပထမဆုံးတစ်ခုအနေနဲ့ကျွန်တော်ဒီ document တစ်ခုကိုယူလိုက်မယ်။အဲ့ဒီမှာ2080ပတ်လည်ပေါ့နော်2080 pixel ပတ်လည်ပုံကိုယူလိုက်မယ်။ပြီးရင်ကျွန်တော်ဒီဘက်ကဒီမျိုးသမီးပုံကိုယူမယ်ပြီးရင်ဒီထဲဆွဲထည့်လိုက်မယ်ပေါ့နော်။ Okay အဲ့ဒီကောင်ကိုကျွန်တော် zone လေးဆွဲကြည့်မယ်။ Okay ဒါဒီဘလိုနေထားမှာကျွန်တော်တို့ပုံဝါးတယ်လို့ပြောလို့မရနိုင်ဘူး။အဲ့ဒါကျွန်တော်ဆွဲကြည့်မယ်။ Okay ဒီပုံနေထားနေပေါ့နော်။ဒီပုံနေထားနေကျွန်တော်ဒီမှာထပ်ပြီးဆွဲကြည့်လိုက်မယ်။ဒီပုံနေထားတစ်ခုမှာကျွန်တော်ဒီလိုမျိုးသေချာအနိကဆွဲကြည့်တဲ့အချိန်မှာနည်းနည်းလေးဝါးနေတယ်။ဒီကျန် resolution သိပ်မကောင်းဘူးပေါ့နော်။ဒီလိုပုံမျိုးကိုကျွန်တော်တို့ကဒီ software တစ်ခုသုံးပြီးတော့ပိုပြီး resolution ဒီထက်ပိုကောင်းတဲ့ပုံဖြစ်အောင်ကျွန်တော်ဘယ်လိုလုပ်မလဲ။ဒီက pixel AI လို့ခေါ်တဲ့ software လေးတစ်ခုဖြစ်ပါတယ်။အဲဒီ software ထဲမှာဆိုရင်ကျွန်တော်တို့ဘယ်လိုပုံပဲဖြစ်ဖြစ်ကျွန်တော်တို့က quality မကောင်းတဲ့ပုံကိုကျွန်တော်တို့ပြန်ပြီးတော့ resolution မြင့်တဲ့ software ပေါ့နော်။ Okay အဲ့တော့ဒီမှာ open ကနေကျွန်တော်တို့လိုချင်တဲ့ပုံကိုယူမယ်။ပြီးရင်ကျွန်တော်ကဘာရွေးရမလဲဆိုတော့ဒီဘက်က processing ရဲ့အောက်မှာ resize by scale ကို manage ချထားမယ်။ဘာလို့လဲဆိုတော့ကျွန်တော်က white တွေ highest တွေရွေးလိုက်ရင်ပုံကအဆင်မပြေဘူးပေါ့နော်။အထက်အောက်တွေကားသွားတွေဖြစ်မှာအကြောင်း။ Okay အဲ့မှာ resize by အောက်မှာကျွန်တော်တို့ 0.5 ဆိုတာသူ့ရဲ့စပါကျွန်တော်ရဲ့ဘလောက်အစကျွန်တော်တို့ပို့ပြီးတော့ကောင်းတဲ့ resolution လိုချင်တယ်လို့သူကမေးတာပေါ့နော်။အဲ့မှာကျွန်တော်ကတော့ပုံမှန်သုံးနေကြတော့ 280 480လောက်ပဲသုံးတယ်။ CS ကကျွန်တော်ဘာလို့မသုံးလဲဆိုတော့ CS ကပုံတွေရမ်းဆိုးသွားမှကြောက်လို့ပေါ့နော်။အဲ့တော့ပုံတွေရမ်းဆိုးသွားရင်ဘယ်လိုဖြစ်လဲပုံတွေရဲ့အသားရည်တွေပါတွေအကွက်ကြီးဖြစ်ပြီးတော့ဒါပြည့်ပြုပြင်ထားမှသိတာရပေါ့နော်။အဲ့လိုမျိုးမဖြစ်အောင်ကျွန်တော်ကဒီလိုမျိုး 4H to 2H to လောက်ပဲရွေးပါတယ်။အဲ့တော့ကျွန်တော်ဒီဘက်က browse ဆိုတာကကျွန်တော်တို့ file စိတ်မဲ့နေရပေါ့နော် file စိတ်မဲ့နေရ download ထဲမှာကျွန်တော် file စိတ်လိုက်မယ် Okay ပြီးတော့ကျွန်တော်တို့ဒီနောက်မှာဒါကျွန်တော် file name ပေါ့နော်ကျွန်တော်တို့ဘယ်လိုနာမည်နဲ့မှတ်ချင်လဲအကုန်လုံးကျွန်တော်တို့မှတ်လို့ရပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီမှာ 4H အနေနဲ့ပဲကျွန်တော်ရွေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ zoom နဲ့ကျွန်တော်ပြန်ကြည့်လို့ရတယ်ကျွန်တော်ဘယ်နေရာကိုကြည့်ချင်တာလဲဘယ်နေရာကိုကြည့်ချင်တာလဲကျွန်တော်ရွေးလို့ရတယ်ပေါ့ဟုတ်ပြီဒီမှာဆိုရင်အရန်တိတာတယ်ပေါ့နော်အရန်တိတာတယ်အဲ့တော့ကျွန်တော်ကအောက်ကပုံလေးတစ်ချက်အောက်လေးနည်းနည်းထားပြီးကြည့်ကြည့်မယ်ဒီလိုမျိုးတွေပေါ့သူအရေးအကြောင်းတွေပါတယ်ဒါပေမဲ့သူ့လောက်ကြီးမတိတာဘူးပဲသူကလည်းနည်းနည်းပြုပြင်ထားတဲ့ပုံစံတော့ဖြစ်တယ်ဒါပေမဲ့စင်ပြေတယ်အဲ့လိုနေရာတွေကိုကျွန်တော်ကပြန်ပြီးတော့ဒါပြုပြင်မယ်ဆိုရင်အရန်အဆင်ပြေတယ်တို့ရှားတွေပါတယ်ကျွန်တော်တို့သွားတွေပါရေးဆိုရင်တေချာလေးသက်ရက်မြင်ရတယ်ပေါ့နော်โอเคအဲ့တော့ဒီလိုမျိုး preview မှာကျွန်တော်တို့ဒီလိုမျိုးပေါ်လာပြီဆိုရင်ဒါပုံကိုစပြီးတော့ resolution မြင့်လို့ရပါပြီမြင့်မဲ့ resolution တော့ဒီမှာတစ်ခါလေးကြည့်လို့ရပါတယ်900 116 ကနေ3600ဒီ4676 ကိုသူကကြီးပြတာ quality ကိုဟိုကောင်းအောင်လုပ်ပြတာပေါ့နော် okay အဲ့တော့ start ကိုနှိပ်မယ်ဟိုဒီအဆင့်မှာနည်းနည်းတော့ကြာတယ်ပေါ့နော်ဘာလို့လဲဆိုတော့သူကပုံရဲ့ resolution ပေါ်လဲမူတည်တယ်ပြီးတော့ကျွန်တော်တို့လုပ်တဲ့ဒီဘက်ကဟိုဘယ်လောက် resolution ဒီမြင့်နေလဲဆိုတဲ့နေရာမှာရွေးတဲ့ပုံမှာလည်းမူတည်တယ်ကျွန်တော်ကအဲ့ဒီမှာ6စတွေပါဒီတွေးသွားရွေးထားလိုက်ရင်အရန်ကြာမှာပေါ့နော်သူကဟိုအဲ့တော့ကျွန်တော်ဒီနေရာလေးကိုနည်းနည်းလေးကြော်လိုက်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့အခုဆိုရင်ပုံကကျွန်တော်ပြည်သွားပြီပေါ့နော်ပြည်သွားပြီဆိုတော့ဒီမှာကျွန်တော်တို့ချက်ချီနဲ့ထွက်လိုက်မယ်အဲ့တော့ကျွန်တော်ပုံဘယ်နေရာမှာလိုချင်လဲဆိုကျွန်တော်ဆောင်းနာဖြစ်ခဲ့တဲ့နေရာ download ထဲမှာပေါ့နော် download ထဲကနေ gigapixel ရဲ့ဒီပုံကျွန်တော်တို့ပြင်ပြီးသားပုံရဲ့နောက်မှာ gigapixel ပါတယ်ပေါ့နော်အဲ့မှာကျွန်တော်တို့ယူလိုက်မယ် okay ပြီးတော့ဒီဘက်ကပုံနဲ့သွားပြီးတော့ line ရှင်းလိုက်ဒါဒီလိုမျိုးပုံချလိုက်ရင်ကိုအရင်သိတာရယ်နော် resolution ဒါကောင်းတဲ့ပုံနဲ့မကောင်းတဲ့ပုံဟိုဆွဲကြည့်လိုက်မယ်ဒီမှာဆွဲကြည့်လိုက်ရင်လည်းဝါသွားတယ်ပေါ့နော်ဒီမှာဆွဲကြည့်လိုက်ရန်ဝါမတော့လုံးဝတက်ချာရီအစလုံးဝ detail မြင်ရပြီကျွန်တော်သွားတဲ့အနေထားတွေပြီးတော့သူ့ရဲ့နှာခမ်းအနေထားတွေမျက်လုံးပေါ့နော်ဒါအရေးကြောင်းတွေစတဲ့နေရာတွေအကုန်လုံးကိုသူကဒါ AI ဒီ software ကလုံးဝမိုက်တယ်ပေါ့နော် AI software ကလုပ်ပြီးသွားတာဖြစ်ပါတယ်
7နေပါဆိုလဲလုံးဝမိုက်တယ်တိတက်တာဖြစ်သွားနော်ဒီ software လေးကဒီအခုဗီဒီယိုကြည့်နေတဲ့လူတွေအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ် quality မကောင်းတဲ့ပုံတွေကို quality ကောင်းအောင်လုပ်တဲ့ဒီလဲကျွန်တော်ပြောပြပြီးသွားပြီအဲ့တော့ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုရင်တော့ကျွန်တော်ရဲ့ channel ကို like and subscribe လေးလုပ်ခဲ့ပြီးဖို့ကျွန်တော်ဒီကနေတောင်းဆိုချင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါ